မင်္ဂလာပါသူတွေအွန်လိုင်းကနေကြိုဆိုပါရစေ။ပထမဆုံးပြောပြချင်တဲ့အကြောင်းအရာလေးတစ်ခုကတော့ကိုသိန်းလင်းတင်လာတဲ့ဆက်လျက်စောင့်ကြည့်သူတွေကိုတောင်ကြားရွာအမျိုးသမီးကောင်းအဖွဲ့ကနေတဲ့အေးဘူးလူဒန်းနေဆိုပြီးတော့တင်လာတဲ့ဗီဒီယိုဖန်လေးပါ။အေးဘူးလူဒန်းနာကတော့ဒီဆယ်ပေတော့အကွာကနေပြစ်ပြီးတော့လူဒန်းနာကိုဟိုဘက်ကလူခန္ဓာလူကနေပစိုးနဲ့ဒါလူခန္ဓာကိုလည်းတွေ့ရပါတယ်။ဒီဗီဒီယိုဖန်လေးဟာကြီးစရာမောစရာကောင်းတဲ့ဗီဒီယိုဖိုင်လေးဖြစ်တဲ့အတွက်လူပေါင်း 8,000 ခွဲနီးပါးကိုရွှေ့ထားတာကိုလည်းတွေ့ရပါတယ်ဒီဗီဒီယိုဖိုင်လေးကိုလည်းရွှေ့ထားနိုင်ပါလေတပူပတ်ပြည့်တပူတပူပြည့်ထားကြတော့လေတပူနေတော့တပူနောက်ထပ်ပြောပြချင်တဲ့အကြောင်းအရာတစ်ခုကတော့ Facebook ပေါက်ပန်ရှင်ကိုရဲမင်းတင်လာတဲ့ရွှေ့တရားသက်ဆောင်လို့ရတဲ့ Ventilator အသက်ရှူဆက် Project အောင်မြင်သွားတယ်ဆိုတဲ့အကြောင်းအရာပါပေါ်တီဘယ်ဖန်တီလေတာ project အောင်မြင်သွားပါလေတဲ့ကျွန်တော်တို့ Rice University ကလုပ်ထားတဲ့ပေါ်တီဘယ်ဖန်တီလေတာ design ကိုအခြေခံထားတာပါတဲ့ကျွန်တော်တို့ကတော့ screw နဲ့လုပ်ထားပါလေတဲ့ covid ကြောင့်အသက်ရှူစကြလာတဲ့လူနာတွေအတွက် positive airway pressure ပေးနိုင်ဖို့ design လုပ်ထားတာပါတဲ့လိုအပ်လို့ရှိရင်တော့ air pressure တိုးနိုင် short နိုင်အောင်ပါ speed control ကိုထည့်ထားပါတယ်ဆိုပြီးတော့ဒါ video file လေးတွေနဲ့အတူသင်နာတော့တွေ့ရပါလေဒီ brief file ကိုတော့လူပေါင်းထောင်ချီပြီးတော့ share နေကြတာကိုလည်းတွေ့ရပါလေ။ဟိုအေးကြီးကန်ဆယ်လို့ရတယ်။ဒါကတော့ကိုဘာရှိသေးဘူး။ဟုတ်ပါဘူး။ဒီကရာသာအားလုံးကြပါဘူး။နောက်တော့ပြောပြခြင်းတဲ့အကြောင်းအရာတစ်ခုကတော့ရုပ်ရှင်မင်းသားတောင်းကနေလမ်းမေးနေအိမ်တော်စု120ကိုအလူဒနာတွေလုပ်တယ်ဆိုတဲ့အကြောင်းအရာလေးပါ။ဒါကတော့ကိုညီညီစောဆိုတဲ့အကောင့်ကနေတင်လာပါတယ်။ဒေါင်ကိုဗစ် -19 နဲ့လမ်းဘေးနေအိမ်တော်စု120ဆိုပြီးတော့ဒါတင်လာတာဖြစ်ပါတယ်။ဒါသွားလုပ်ခဲ့တဲ့နေရာကတော့ရွှေကျဲရဲ့ဘူဒာနာအမရဘူရအထွတ် OK စီဆိုင်နာကဇဂိုင်းမြင့်ငယ်လန်ကြောက်စင်ဖရာနာမှာရှိတယ်တဲ့နေရာ3နေရာကရွှေပြောင်းလုပ်သားတွေပါဆိုပြီးတော့ဒါလူစုလူဝေးမဖြစ်စေဖို့အတွက်ကူပွန်လေးတွေပေးပြီးတော့အလဲကျနဲ့ယူစေတဲ့စနစ်လေးတွေကိုဒါဓာတ်ပုံလေးတွေနဲ့တင်လာတော့တွေ့ရပါတယ်။ဓာတ်ပုံပေါင်း7ပုံနီးပါးနဲ့ကိုတင်လာတာပါလူပေါင်း1000နီးပါးကနေလိုက်လောက်ထားတာကိုလည်းတွေ့ရပါတယ်ထောင်ချီပြီးတော့လာ share တာကိုလည်းတွေ့ရပါတယ်နောက်တစ်ပြောက်ပေးခြင်းတဲ့အကြောင်းအရာတစ်ခုကတော့အညာသားလေးတာတီးဆိုတဲ့အကောင့်ကနေတင်လာတဲ့ဒါဖုန်ကြီးကျောင်းလေးကိုမွေလွတ်လိုက်တဲ့ကိစ္စကိုနောက်ဆုံးမှာဖုန်ကြီးကျောင်းထဲမှာဒီမွေကိုတွေ့ပြီးတော့ဖုန်ကြီးကနေပို့လိုက်တဲ့အရာဝတ္ထုကိုလက်ခံရရှိပါတယ်လေကောင်းမှုစွာသင်တင်ထားပါတယ်ဆိုရင် Facebook မှာအကြီးစရာမောစရာအနေနဲ့ဒါပြောဆိုနေကြတဲ့ဒါဗီဒီယိုဖိုင်လေးချက်ဖြစ်ပါလေဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း2သိန်းနီးပါးကနေကြည့်ထားတာကိုလည်းတွေ့ရပါတယ်ဘုန်းကြီးကျောင်းကိုပို့လိုက်တဲ့တက္ကမကြီးရေခမရပို့လိုက်တဲ့ပစ္စည်းကိုကောင်းမွန်စွာလက်ခံရရှိပြီးတော့တည်တည်ချာချာထိမ့်သိမ့်စောင့်ရှောက်ထားပါပြီဗျာသူတွေအွန်လိုင်းကနေနောက်ဆုံးပြောပြခြင်းတဲ့အကြောင်းအရာတစ်ခုကတော့တရုတ်ဆောင်ဖြူဖြူထွေးတင်လာတဲ့ YFG ပရာဟိတအသင်းနဲ့အလူလေးလုတ်ဖြစ်တယ်ဆိုပြီးတော့ဒါရန်ကုန်မြို့မှာအခြေခံလုတ်သမားတွေကိုမက်စ်တွေဆိုင်အိတ်တွေတွားရောက်လူတန်းနေတယ်ဆိုတဲ့ဗီဒီယိုဖိုင်လေးကိုတင်လာတာဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးကိုတော့လူပေါင်း2000ခွဲကျော်ကိုကြည့်ရှုထားတာကိုလည်းတွေ့ရပါတယ်ဒီဗီဒီယိုဖိုင်လေးကြည့်ရှုနေပဲ Today Online ကနေနှုတ်ဆက်လိုက်ပါတယ် DPP ကိုကြည့်ရှုတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်ကထွန်းထွန်းသိမ့်ပါလေလေတော့မပြီးသေးဘူးလောင်းအာလေလေတော့မတ်ကအောင်ပဲဒါလာမေးကြည့်မကြည့်မလားကြည့်မလားရောက်ပြီလေလေပါဘူးမေးကြည့်ရအောင်ဟောဟောခဏလေးနော်ဘာသေဘလုံးကြုံကြုံခေအောင်မဆွဲတက်တာပဲနော်ရဲလက်တက်တာလေးတို့တို့လည်းရထားဝင်ကြုံတော့ဦးမယ်ဟောရဲတက်ရထားလာရင်ဝင်ကြိုက်ပါဦးမယ်ဒီနာမည်ဟိုရဲစပါဟောပါရှင်ဒီကမှာဟိုရဲပါတယ်နော်ဆယ်နေပါတယ်ဟုတ်တယ်ဒီကနော်ဟိုကတော့ထောက်လိုက်ရအောင်ဟိုနှစ်ထောက်လူရဲ့အဲ့ဒါမြေသားဝင်တယ်ဒီကနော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 ်ဘာသာဒီလီဝဲရကုန်တာလဲဟဲ့ရိုးရကိုင်းဩရိုးရရိုးရကိုင်းကဲဘာလက်ကလေးပေးပါဦးဘာလက်ကလေးကိုခုလိုက်အဲအဲ့ဆိုရင်ယောဂါလေး